စကိုင်းတောင်ရုံးမှာရှိတဲ့ဇီဝိဒဒါနတန်ခဆေးရုံဟာလူမျိုးဘာသာမရွေးသားဖွားမီးရဲ့ကိစ္စကလွဲလို့ဝေဒနာရှင်လူနာတွေကိုအခမဲ့ကုသပေးနေတဲ့ဆေးရုံတစ်ခုဖြစ်ပါတယ်။မြန်မာဘရူရီလီမိတက်ဟာဒီဆေးရုံကိုရေတန်းဆက်နဲ့ရှင်ဖန်းဆက်ကြည့်ပဲ320ဘိုလှူဒန်းခဲ့တာလည်းဖြစ်ပါတယ်။မြန်မာဘရူရီကုမ္ပဏီအနေနဲ့စပီးတီထောင်ကလေးကနိုင်ငံသားတွေရဲ့လိုအပ်ချက်တွေကိုကြက်တအားဆောင်ရွက်ပေးဖို့ယူရခဲ့တယ်လို့ဆိုပါတယ်။ဘလူခန္ဓာတွေမှာကူညီဆောင်ရွက်ပေးနေတာလဲဆိုတာနဲ့ပတ်သက်ပြီးတော့အခုလိုပြောလာပါတယ်။ကုမ္ပဏီကျွန်တော်တို့စထောင်နေကြရတာပါကျွန်တော်တို့မှာနိုင်ငံသားတွေလိုအပ်ချက်တွေကိုကျွန်တော်တို့ကြက်တအားပြန်လဲပေးဆပ်ရမယ်ဆိုတော့ချိန်မှန်းချက်တစ်ခုလည်းရှိပါတယ်။အဲ့ဒီချိန်မှန်းချက်ကိုအကောင့်ထဲပေါ်တဲ့အနေနဲ့ကျွန်တော်တို့ဟာဒါလိုအပ်တဲ့နေရာတွေမှာကျွန်တော်တို့ပံ့ပိုးကူညီပြီးဆောင်ရွက်နေခြင်းပဲဖြစ်ပါတယ်။ခုနပြောလိုပဲကျွန်တော်လူမှုရေးကျန်းမာရေးခန္ဓာတွေအားကစားခန္ဓာတွေသဘာဝပြည့်နေနေမှာဒီမှာကျွန်တော်တို့တတ်နိုင်တဲ့ဘက်ကနေကူညီဆောင်ရွက်ခြင်းဖြစ်တဲ့အတွေ့အကြုံမလို့အဲ့ဒီက activity တစ်ခုအနေနဲ့ကျွန်တော်ဆောင်ရွက်ခြင်းပဲဖြစ်ပါတယ်ခင်ဗျာ။နောက်ပြီးနှကန်းခွဲအာကောင်ခွဲကလေးငယ်တွေကိုလိုက်လံကုသပေးတဲ့ Smile Project ကိုလည်းဆက်လက်လှုပ်ဆောင်ဖို့ရှိနေတယ်လို့ဆိုပါတယ်။မြန်မာ Brewery Company အနေနဲ့အရင်တုန်းကလည်းနိုင်ငံသားကဆရာဝန်တွေနဲ့အတူမြန်မာနိုင်ငံကဆရာဝန်တွေပူးပေါင်းကုသပေးခဲ့မှုတွေရှိခဲ့တယ်လို့6ကြိမ်မြောက်ကုသမှုအတွက်စက်တင်ဘာနဲ့အောက်တိုဘာမှာအသေးစားခွဲစိတ်မှုတွေနဲ့နိုဝင်ဘာမှာအကြီးစားခွဲစိတ်မှုတွေပြုလုပ်ပေးမယ်လို့ပြောပါတယ်။နှကန်းခွဲအာကောင်ခွဲတွေကိုကုသပေးနေတဲ့ဂျပန်ဆရာဝန်ဟီရဲတို့ယိုရှိယိုကကတော့အခုလိုမျိုးအခမဲ့ကုသမှုတွေနဲ့ထောက်ပံ့မှုရတဲ့အပေါ်မှာပိုပြီးကောင်းကောင်းမွန်မွန်ကုနိုင်မယ်လို့ပြောပါတယ်ကျွန်တော်မြန်မာမှာその手術するのにたくさんお金かかったりအရင်တုန်းကတော့နှကန်းခွဲအကောင်ခွဲကုသခဲ့ရတာကကုန်ကျစရိတ်တွေများခဲ့ပါတယ်အခုတော့အခမဲ့ကုသရပြီးထောက်ပံ့မှုတွေလည်းရလို့ပိုပြီးကောင်းကောင်းမွန်မွန်ကုသနိုင်မှာပါမြန်မာဘရူရီရဲ့အခုလိုမျိုးလှူဒန်းထောက်ပံ့မှုကသူတို့ဆေးရုံအတွက်အများကြီးထောက်ကူဖြစ်တယ်လို့ဝက်ချက်ဇီဝိဒဌာနတန်ခဆေးရုံရဲ့ကြီးကျက်ထောက်ပံ့ရေးအဖွဲ့ကဥက္ကဋ္ဌကပြောလာပါတယ်ကျွန်တော်တို့ဒီရေတန်းဆက်လူတာကတော့အမတန်မှဝမ်းသာတယ်ဘာဖြစ်လို့လို့ဆိုတော့ကျွန်တော်တို့ဆေးရုံမှာကကြောက်ကဆေးမှုဆက်ကကြောက်ကဆေးမှုအစီအစဉ်ကအခုလုံနေပြီကြောက်ကဆက်ကိုလှူတဲ့လူကလည်းလှူတယ်ကျွန်တော်တို့အခန်းတွေလည်းလုံနေတယ်အကုန်လုံးပြင်းစင်းနေတယ်အဲ့ဒီပြင်းစင်းနေတဲ့အထဲမှာဒီရေသားဆက်ကလည်းတစ်ခုအပါဝင်ဖြစ်တယ်သူကမရှိမဖြစ်ဘူးဘာလို့လို့လို့ကြောက်ကဆေးတာရေသားမှဖြစ်တာရေသားမှဖြစ်တော့ကျွန်တော်တို့လိုအပ်နေတဲ့နေရာကိုသူတို့ကဝင်ပြီးတော့လှူလိုက်တဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့ကသိပြီးတော့ဝမ်းသာသွားတာပေါ့ကျွန်တော်တို့ဆေးရုံလည်းကြီးသူများပါတယ်လူနာတွေအတွက်ကိုလည်းအများကြီးသူကအထောက်ကွန်ပေးသွားတယ်ဒါကြောင့်မို့လို့သူတို့ကိုကျွန်တော်တို့ကအမတန်မှကြီးသူတင်ပါတယ်နောက်ပြီးတော့ချင်းအန္တရာယ်ကာကွယ်ရေးဆိုရယ်ခုနကရေဘူးသူတို့တို့ကူရယ်ပုံမှန်ပေါ်သည်အဲ့ဒါကြောင့်မို့လို့ချင်းအန္တရာယ်ကာကွယ်တဲ့စက်တီကိုပြူရမ်းတဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့ကအလွန်အမတန်ကြီးသူတင်ဝမ်းသာကျေးဇူးပါတယ်ခင်ဗျာ